ဘာရင်ကျင်းမှုအမွေနဲ့ငွေမှုဆိုတာအလွန်ခိုင်းရမှာတယ်ခနေ့ကဘာပါမှာတရားကိုးစက်နှစ်နိုင်ငံကသဘောတူဓာတ်ရှိတယ်ရင်ကျင်းမှုအမွေနဲ့တွေကိုထိန်းသိမ်းဖို့တာဝန်ရှိတယ်ဆိုတာကဘာသူကဘာသားတိုင်းမှာတာဝန်ရှိတယ်အားလုံးပေါင်းမှာတကဘာလုံးတရားကိုးစက်နှစ်နိုင်ငံကြီးတိုင်းမှာထောက်တရားနှစ်ဆယ့်တခုပဲရှိတယ်ရေအောင်ရှေးအောင်ရင်ကျင်းမှုအမွေနဲ့အခုကျွန်တော်တို့ဗမာနှစ်ခုပါသွ